ဆက်လက်ပြီးလမ်းလျှောက်သူဆိုတဲ့ဇာတ်ပြီလေးကိုဖတ်ပြလိုပါတယ်လမ်းလျှောက်သူသူလမ်းလျှောက်နေတဲ့လက်ထဲမှာတောင်ကွေးတစ်ချောင်းကိုကင်ထားတယ်လက်တစ်ဖက်ကတွဲလောင်းကျနေတယ်ခြေထောက်တစ်ဖက်ကဒရွတ်ဆွဲနေတယ်ဒရွတ်ဆွဲနေတဲ့ခြေထောက်တစ်ဖက်ကဖနက်ကိုငင်းအောင်မစည်းနိုင်တော့ဘူးသူဟာဖနက်ကိုရောဘာဂျိုးနဲ့ဖနောင်းကိုတိုင်းပြီးချီနောင်ထားရတယ်။ကြံတဲ့ခြေထောက်တစ်ဖက်ကတော့အကောင်းပါ။အကောင်းတန်းရှိတဲ့ခြေထောက်ကလှမ်းတယ်။အဲ့ဒီအခါဒရွတ်ဆွဲနေတဲ့ခြေထောက်ကလည်းရွေ့တယ်။လက်တစ်ဖက်ကတော့တွဲလောင်းကြလို့သူ့ကိုယ်ခန္ဓာဟာတချမ်းမဲ့အကောင်းပဂရိရှိတယ်။တချမ်းကအလွတ်မလွတ်တော့ဘူး။တွဲလောင်းကြနေတဲ့လက်တစ်ဖက်ဟာဘာကိုမှဆုပ်ကင်လို့မရတော့ဘူး။သူဟာလမ်းမကြီးရဲ့ဘေးမှာတပြေးပြေးချင်းရှောက်နေတယ်အကောင်အတိုင်းကြံတဲ့ရှေတစ်ဖက်ကဒရွတ်ဆွဲနေတဲ့ရှေတစ်ဖက်ကိုပါရွေ့အောင်တဲဆောင်းနေတယ်အကောင်အတိုင်းကြံတဲ့လက်တစ်ဖက်ကတောင်ခွေးကိုမြဲမြဲဆွတ်ပြီးလမ်းမကိုထောက်ခါလှမ်းနေသူဟာခန္ဓာကိုယ်တစ်ချမ်းလေးဖြတ်သွားသူပါခန္ဓာကိုယ်တစ်ချမ်းဟာပျက်စီးယိုယွင်းသွားပြီးခန္ဓာကိုယ်တစ်ချမ်းသာအကောင်းအတိုင်းကြံတော့တာပါဒရွတ်ဆွဲနေတဲ့ခြေထောက်ဟာမြေကြီးကိုရှက်တိုင်းပြီးရွေ့တယ်ဖယ်ရန်ဖယ်ရန်နဲ့ရွေ့တယ်သူဟာလုံကြီးကိုမြင်းအောင်ကျို့နဲ့စီးနောင်ထားတယ်လက်တစ်ဖက်ဟာအမြဲတမ်းတွဲလောင်းသူဟာဝေဝေးနန်းနန်းကိုမတော်ဒီအနီးနားမှာပဲအခုလိုလမ်းလျှောက်နေလေးရှိတယ်အိမ်သူအိမ်သားတွေကသူ့ကိုလမ်းမလျှောက်စေချင်ဘူးလို့ပေမဲ့သူကတနေ့တနေ့အိယာတဲ့လဲလျောင်းနေရတာကိုညီးမွေလာပြီတနေ့ကုန်အိယာထဲမှာလဲလျောင်းပြီးမျက်နှာချက်ကိုပဲအကြာကြီးစိုက်ကြည့်နေကြရတာသူ့အိမ်သူအိမ်သားတွေဟာသူ့အနားမှာအငဲရှိမနေကြဘူးသူဟာအိယာထဲမှာလဲလျောင်းရင်မျက်နှာချက်ကိုစိုက်ကြည့်ရင်အချိန်တွေကိုကုံဆုံးစေကြရတယ်သူတခုခုပြောကျင်လीဆိုရင်ဘလုံးမတွေ့ဖြစ်နေတဲ့သူ့စကားတံကိုအိမ်သားတွေကနားလည်အောင်ကြိုးစားပြီးနားထောင်ကြတယ်သူ့စကားတံကိုနားလည်တဲ့သူဟာသူ့မြင့်မငယ်လေးပဲရှိတယ်မြင့်မငယ်လေးကနှိမ်ကင်းဆိုကြောင်းသွားတယ်သူဟာတစ်ချိန်လုံးအိယာထဲမှာပဲလဲလျောင်းရင်မျက်နှာချက်ကိုသာစိုက်ကြည့်နေခဲ့ရတာပါအတုံးမဝင်တော့တဲ့သူ့ခန္ဓာကိုတချာဟာဖြော့တော့နေတယ်။တနေ့တော့ပြန်လဲကောင်းမွန်လာနုနု။ तू မျော်လင့်ခဲ့သေးလိမ့်မယ်။ तू လက်ဟာဘာကိုမှဆုတ်ကင်လို့မရသလိုခြေတော့တစ်ပတ်ဟာလဲဒရွတ်ဆွဲနေခဲ့ပြီလေ။ဒါပေမဲ့တော်ပါသေးတယ်။ तू မတ်တက်ရလို့ရတယ်။ तू မတ်တက်ရနေရင်လက်မကြီးကိုငေးပြီးကြည့်တယ်။လက်မကြီးပေါ်မှာလူတွေသွားလာနေကြတယ်။ရင်တွေမောင်းနေနေကြတယ်။ခွေးတကောင်ကအမိုက်ပုံကိုနှုတ်သီးနဲ့ထုတ်ဆွနေတယ်။သူဟာလမ်းမကြီးပဲမြေသားလမ်းကလေးပေါ်မှာတပြေးပြေးချင်းလမ်းလျှောက်တယ်။သူအလင်းမလိုပါဘူး။သူအလောမကြီးပါဘူး။သူခြေတစ်ဖက်လှမ်းနေမှန်ပါလေ။ဒီရွတ်ဆွဲနေတဲ့ခြေတစ်ဖက်ဟာလိုက်ပါရွေ့ပြားတယ်။လက်တစ်ဖက်ဟာတွဲလောင်းကျလျက်ပါလာတယ်။လက်တစ်ဖက်ဟာတောင်မွေးကိုမြဲမြဲဆုပ်ထားတယ်။ဒီအချိန်ဆိုသူမြေးကလေးကအတန်းထဲမှာစံအံနေလိမ့်မယ်လို့ထင်မိတယ်။သူဟာသူ့ခန္ဓာကိုယ်တစ်ချက်နဲ့မမတ်ရရင်လမ်းမကိုကြည့်လန်းနေ။ဒရွတ်ဆွဲနေတဲ့ခြေထောက်ကမြေကြီးနဲ့ထိနေတယ်။ဒါပေမဲ့သူကဒါကိုမသိဘူး။တိတ်အဝေးကြီးမသွားနဲ့။သူ့အိမ်သားတစ်ယောက်ကမှားလိုက်တဲ့အတန်းကိုသူပြန်ချားနေပြီတဲ့။သူအကောင်းတန်းကြံတဲ့ခြေထောက်နဲ့လှမ်းတယ်ဒရွတ်ဆွဲနေတဲ့ခြေထောက်ကပါလာတယ်ဖနက်ကိုရောဘာဂျိုးနဲ့ဖနောက်ပတ်ပြီးချီနောင်ထားတာမို့မြဲနေတယ်စောစောကအမိုက်ပုံကိုနှုတ်သီးနဲ့ထိုးဆွနေတဲ့ခွေးဟာစားစရာတစ်ခုခုတွေ့ပုံရရဲ့တကြွတ်ကြွတ်ကြိုက်ဝါနေတယ်သူ့ဘေးကနေရင်တွေမောင်းနေဖြတ်တန်းသွားတယ်သူကမြေသားလမ်းကလေးပေါ်ကနေပြေးပြေးချင်းပဲရှောက်နေတာပါအကောင်းအတိုင်းကြံတဲ့
ခြေထောက်တစ်ဖက်ကလှမ်းနေဒရွတ်ဆွဲနေတဲ့ခြေထောက်တစ်ဖက်ရွေ့ပါလေသူ့အခန်းကလေးတွေကဟောင်းမြင်းနဲ့အိယာစီသူပြန်သွားနေတာပါသူနေ့စဉ်မော့ကြည့်နေရတဲ့အခန်းမျက်နှာချက်မှာအိမ်မြောင်တကောင်ရောက်ချင်ရောက်နေမှာပေါ့အဲ့ဒါကျွန်တော်ရေးရတဲ့လမ်းလျှောက်သူဆိုတဲ့စာသူလေးပါဒီစာသူလေးရေးရခဲ့ပုံကိုလည်းကျွန်တော်မှတ်စုတို့လေးရေးထားပါတယ်ကျွန်တော်ဒီစာသူလေးရေးပြီးကုန်လဲပြောပြလိုပါတယ်ကျွန်တော်နေတဲ့မန္တလေးမြို့မြောက်ပြင်ကအင်းရှိလမ်းမကိုနေ့စဉ်ကျွန်တော်အသွားမြန်လုပ်ပါတယ်မနေ့မနေ့6နာရီလောက်ဆိုကျွန်တော်အိယာကထတယ်မျက်နှာတက်ကိုလက်နှံ့စင်ပြီးတပည့်ဆိုင်ထိုင်တယ်မနေ့မနေ့တပည့်ဆိုင်ထိုင်တာအကျင့်ဖြစ်နေပါပြီဟိုတုန်းကတော့အမေကနနက်စာတစ်ခုခုလှုပ်ပေးတယ်အိမ်အောင်ကြတော့ဇနီးဖြစ်သူကနန်းနဲ့စာတခုခုလှုပ်ပေးတယ်။ဒီဘက်နှစ်တွေရောက်တော့မင်းရောဇနီးဖြစ်သူရောမရှိကြတော့ဘူး။မနဲ့စာကိုကို့ပါလာပဲတပည့်ရည်ဆိုင်မှာစားရတာပေါ့လေ။တပည့်ရည်ဆိုင်ကပြန်ရင်ထမင်းအိုးတည်ရတယ်။ကျွန်တော်ရဲ့သားနှစ်ယောက်ရဲ့အတွက်ပေါ့။ကျွန်တော်မှာသားသမီး3ယောက်ရှိပါတယ်။သမီးကိုအဆောင်မှာပို့ထားပြီးတရင်စာတစ်ဆောင်မှာသူကအလွတ်လုပ်နေတယ်။ตา2ယောက်ကကျွန်တော်နဲ့အတူနေတာလေထမင်းအိုးတည်ပြီးရင်ကျွန်တော်ဈေးကိုသွားတယ်ကျွန်တော်တို့အင်ရှေလမ်းအတိုင်းပါပဲကျွန်တော်တို့အင်ရှေလမ်းက86လမ်းပါအဲ့ဒီလမ်းအတိုင်းနေတိုင်းကျွန်တော်ဈေးကိုသွားတယ်ဈေးကိုသွားတိုင်းလမ်းမှာမကြာမကြာလူတစ်ယောက်ကိုတွေ့မိတယ်ကျွန်တော်သတိမပြုဘဲမနေနိုင်တဲ့လူတစ်ယောက်ပေါ့အဲ့ဒီလူကလမ်းမပေါ်မှာရှောက်သွားနေတဲ့ခြေတစ်ဖက်မတန်တဲ့လူတစ်ယောက်ပေါ့ကျွန်တော်အဲ့ဒီခြေတစ်ဖက်မတန်တဲ့လူကိုမြင်တွေ့ရတိုင်းသူလမ်းလျှောက်ပုံသူဟန့်ချက်ထိမ့်မှုခြေတလမ်းဟာသူ့အတွက်အဘယ်မျှအရေးကြီးပုံတို့ကိုစဉ်းစားမိစေခဲ့ပါလေအထူးသဖြင့်မတန်တော့တဲ့ခြေထောက်တစ်ဖက်ကိုအကောင်အတိုင်းကျန်တဲ့ခြေထောက်တစ်ဖက်အပြုပြီးတယ်ဆောင်ဟာခြေလမ်းလှမ်းဖို့မှာပဲခြေတလမ်းချင်းကိုခက်ခက်ခဲခဲလှမ်းပြီးသူရွေ့နေတာကျွန်တော်နနဲ့ဈေးသွားတိုင်းသူ့ကိုမြင်ရတယ်ကျွန်တော်ဈေးကပြန်ရင်တာသမီတွေအတွက်ဟင်းချက်ရပြန်ပါတယ်ဒါဟာလည်းနေ့စဉ်လိုလိုဆောင်ရွက်နေကြမှုရိုးနေပါပြီအဲ့ဒီလိုတမင်းဟင်းချက်ပြီးတဲ့အခါကျွန်တော်အလုပ်ကိုသွားရပါတယ်အဲ့ဒီအချိန်မှာကျွန်တော်ဟာစောစောကမြင်တွေ့ခဲ့ရတဲ့လမ်းလျှောက်သူကိုသတိရမိတယ်ဒါကြောင့်ရေးပြခဲ့တဲ့စာတစ်ပုဒ်ပါလမ်းလျှောက်ခြင်းဟာကျွန်တော်တို့ခမားတို့အတွက်လွယ်ကူပေမဲ့အဲ့ဒီလူအတွက်တော့ခက်ခဲလာတယ်။အဲ့ဒါကိုရေးကြည့်ခဲ့တာပါ။သူဟာသူ့နေရာမှာဘယ်လိုများနေထိုင်ဖြစ်သန်းမလဲလို့စဉ်းစားကြည့်မိတာလေးတွေနည်းနည်းပါပါတော့ဖြစ်ဆွက်ထားရတာပေါ့လေ။တဦးကိုတဦးစာနာစိတ်ခံစားရတယ်ဆိုရင်ဖြင့်ကျွန်တော်ကျေနပ်ပါတယ်။နေ့စဉ်ဘဝတွေကပုံရိပ်တစ်ခုပါ။ကျေးဇူးတင်ပါတယ်ခင်ဗျာ။